ခုတင်ဆက်ပေးမယ့်သတင်းကတော့ဆယ်လအတွင်းပြည်ပကိုစံတန်ကြိမ်မောင်းတိတသမ2တန်းအထိတင်ပို့ထားနိုင်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်2012-2013 ဘန်နာနှစ်ကုန်ဆုံးမှု2လနီးပါးလိုသေးပေမဲ့ပြပကိုမြမစံတန်ချိန်ပေါင်း 1.2 တန်းကျော်တင်ပို့ထားပြီးဖြစ်ရာယခုနှစ်ပြပစံတင်ပို့မှုစံချိန်တင်နိုင်မှာဖြစ်ပါတယ်။မြမနိုင်ငံအနေနဲ့ပြပကိုစံတင်ပို့ရမှာ1956ခုနှစ်မတိုင်မီကတန်ချိန်တန်းတန်းကျော်တင်ပို့နိုင်ခဲ့တော့လဲနောက်ပိုင်းမှာတန်ချိန်တန်းတန်းကျော်တင်ပို့နိုင်တဲ့နှစ်မရှိသလောက်ဖြစ်ခဲ့ပြီးတော့ယခုနှစ်မှာ 1.2 တန်းတင်ပို့ထားပြီးဖြစ်တာကြောင့်စံတင်ပို့မှုစံချိန်တင်ပို့နိုင်တဲ့နှစ်တစ်နှစ်ဖြစ်လာနိုင်မှာဖြစ်ပါတယ်။2012ခုနှစ်အေပီလ1ရက်နေ့ကနေ2013ခုနှစ်ဇန်နဝါရီလကုန်အထိ10လအတွင်းမှာပြပကိုမြမစံတန်ချိန်ပေါင်း 1.2 တန်းကျော်တင်ပို့ထားခဲ့ပြီးတော့စံတင်ပို့မှုကနေအမေရိကန်ဒေါ်လာ1,500နီးပါးအထိရရှိထားပြီးဖြစ်တယ်လို့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနကထုတ်ပြန်ချက်တွေအရသိရပါတယ်။လာမယ့်ဖေဖော်ဝါရီလနဲ့မတ်လ2လကြာရှိနေသေးတဲ့အတွက်နောက်ထပ်စံတန်ချိန်3သိန်းခန့်အနည်းဆုံးတင်ပို့နိုင်မယ်ဆိုပါကယခုနှစ်မှာပြပကိုစံတန်ချိန်1.5တန်းအထိတင်ပို့နိုင်မှာဖြစ်ပါတယ်။ယမန်နှစ်ကပြပကိုစံတန်ချိန်8သိန်းနီးပါးသာတင်ပို့နိုင်ခဲ့ပြီးတော့အမေရိကန်ဒေါ်လာ1,300ကျော်သာရရှိခဲ့ခြင်းကြောင့်ယခုနှစ်တွင်ယခင်နှစ်ကထက်ပိုမိုရရှိမှာဖြစ်ပါတယ်။ဂျပန်နဲ့ဥရောပနိုင်ငံများကဈေးကွက်တွေကလည်းမြမစံကိုထပ်မံဝယ်ယူရန်ကန့်လန့်ထားပြီးတော့ပြပကိုစံတင်ပို့မှုမှာလာမယ့်ဘန်နာရေးနှစ်မှာလည်းပိုမိုတင်ပို့နိုင်မယ့်အလားအလာတွေရှိနေတာဖြစ်ပါတယ်။မြမစံကိုပြပမှဝယ်လိုအားရှိပေမဲ့ဈေးနှုန်းမြင့်တက်မှုမရှိပဲတန်းလျင်အမေရိကန်ဒေါ်လာ400ဝန်းကျင်ဖြင့်သာတင်ပို့နေရပြီးတော့စံတင်ပို့မှုကလည်းဒေတာရင်းနိုင်ငံတွေနဲ့ရှင်ရင်များစွာနှဲပါနေသေးတယ်လို့သိရပါပါရှင်။